ရုရှားနိုင်ငံက၎င်းရဲ့အင်နီးချင်းယူကရိန်းနိုင်ငံကိုတူးကြုံဝင်ရောက်ခဲ့ပြီနော်တရုတ်သမ္မတရှီကျင်းပင်းက ၎င် like းမှ like well ာဆွ Ukraine, Syria, ေးနွေးညှိနှိုင်းမှုဖြင့်ယူကရိန်းပြည်ပခါကိုအပြေရှာဖို့ထောက်ခံကြောင်းရုရှားသမ္မတဗလာဒီမီယာပူတင်ရဲ့တယ်လီဖုန်းဖြင့်ဆက်သွယ်ပြောဆိုမှုတွင်တိုက်တွန်းခဲ့တယ်လို့တရုတ်နိုင်ငံပိုင်းမီဒီယာကဖေဖော်ဝါရီလ25ရက်မှာပေါ်ပြခဲ့ပါတယ်။ယူကရိန်းအရှိရေးဘက်မှပြစ်ပွားနေတဲ့အခြေအနေမှာလျင်မြန်စွာပြောင်းလဲနေပြီတရုတ်အနေနဲ့ရုရှားနဲ့ယူကရိန်းပြည်ပခါကိုဆွေးနွေးညှိနှိုင်းမှုဖြင့်အပြေရှာဖို့ထောက်ခံကြောင်းရှီကပြောကြားခဲ့တယ်လို့တရုတ်နိုင်ငံပိုင်း CCTV သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။ရုရှားတပ်ဖွဲ့များကယူကရိန်းကိုအလုံးစုံကျူးကျော်ဝင်ရောက်ခဲ့ပြီးစစ်သားများကို ယူကရိန်းနိုင်ငံရဲ့အတွန်ပိုင်းထိပ်ခြေလွတ်ကတိုက်ခိုက်နေချိန်မှာတရုတ်တမန်ရကရင်းခဲ့တော့တိုက်တွန်းခဲ့တာဖြစ်ပါတဲ့။ရင်းပရိဘကကိုတရုတ်စိုးရကတန်တမန်နီးရသတိကြီးစွာထားကချဉ်ကပ်နေပြီးတူးကြမှုဦးဒီစကလုံးကိုပြောဆိုရငင်းဆိုခဲ့က၎င်းရဲ့နီးကတဲ့မဟာမိတ်ရုရှားရဲ့လှုပ်ရမ်းများကိုရှုံချခဲ့တာမရှိပါဘူး။ပူတင်ရဲ့တယ်လီဖုန်းဖြင့်ပြောဆိုခဲ့ခြင်းမှာရှိကစစ်ရေးတိုက်ပွဲကာလကစိတ်နေစိတ်ထားများကိုစွန့်လွတ်ဖို့အရေးကြီးကြောင်း နိုင်ငံအာလုံရဲ့ကျူးကျော်စီလျော်မှုရှိတဲ့လုံခြုံရေးစိုးရိမ်မှုကိုလေ့လာဖို့ဟန်ချက်ညီပြီးထ ිය အောင်မှုရှိကရေရှည်တည်တံ့တဲ့ဥရောပလုံခြုံရေးရန်ပြရာတစ်ခုကိုဆွေးနွေးညှိနှိုင်းမှုများဖြင့်ဖွဲ့စည်းတီထောင်မှုပြောကြားခဲ့တယ်လို့ဆိုပါတယ်။ CCTV သတင်းရေဖော်ပြကြရပူတင်ကအထူးဆစ်ဆင်ရေးလှုပ်ဆောင်ခဲ့ရတဲ့ရုရှားရဲ့အကြောင်းပြချက်များကိုအလေးထားပြောဆိုခဲ့ပြီး NATO နဲ့အမေရိကန်ကရုရှားရဲ့ကျူးကျော်တင်လျော်တဲ့လုံခြုံရေးစိုးရိမ်မှုပွားမှုများကိုကာလကြာရှည်လျှို့ရှုခဲ့တယ်လို့ရှီအားပြောကြားခဲ့တယ်လို့ဆိုပါတယ်။ အပြင်ရုရှားအနေနဲ့ယူကရိန်းနဲ့ထိပ်တီးအဆင့်ဆွေးနွေးမှုများပြုလုပ်ဖို့အဆင်သင့်ရှိနေတယ်လို့လည်းပူတင်ကအရှိကိုပြောကြားခဲ့ပါတယ်။ရုရှားပြည်ပကအစီအမြင်လာချိန်မှာတရုတ်ကရုရှားနဲ့ဆက်ဆံရေးကိုသာမကဥရောပရှိအဓိကစီးပွားရေးအကျိုးစီးပွားများကိုထိခိုက်မှုမရှိစေဖို့ဟန်ချက်ညီစွာထိန်းညှိပြီးချဉ်ကပ်နေပါတယ်။ရုရှားရဲ့လှုပ်ဆောင်ချက်မှာပြည်ပနိုင်ငံများရဲ့ပီရင်းရေးကိုချောင်းဝင်ဆွတ်ဖက်ခြင်းမရှိတဲ့တရုတ်ရဲ့ကာလကြာရှည်ကျင့်သုံးခဲ့တဲ့နိုင်ငံရေးမူဝါဒရည်တည်မှုနဲ့တိတာထင်ရှားစွာ꿰လွဲနေပါတယ်။ တရုတ်အနေနဲ့အများနဲ့တက်ဆိုင်သောကြဲပြန့်သောပူပေါင်းဆောင်ရွက်မှုရှိသောရရှိတီတဲ့အခင်းမြစ်မှုရှိသောလုံခြုံရေးအမြင့်သဘောထားကိုတိုးမြှင့်မှုကုလသမဂ္ဂနှင့်အတူနိုင်ငံတကာစနစ်ကိုစိတ်ချလုံခြုံမှုရှိစေဖို့နိုင်ငံတကာအတိုင်းအဝိုင်းအတွင်းရှိတက်ဆိုင်သူအားလုံးနဲ့ပူပေါင်းဆောင်ရွက်ဖို့ဆန္ဒရှိကြောင်းရှီကပြောကြားခဲ့တယ်လို့ CCTV သတင်းဌာနမှဖော်ပြခဲ့ပါတယ်။